တော့ဒီနေ့မှာတော့ဒီတစ်ခါလက်မှာတော့ကျွန်တော်တို့ဒီ wifi လေးအခြေချပြမယ်ပေါ့နော်ပြီးရင်ကျွန်တော်ဗီဒီယိုလေးတဲ့ဒီဘလိုအကျိုးလေးနေ AP လေးနေ router လေးနေဘလိုချိန်တယ်ဆိုတာကိုလည်းရှေ့မှာပြထားမယ်ပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်ပထမဆုံးဒီmicro disk device နဲ့ချိန်မဲ့ AP ကိုစပြီးတော့ configure လုပ်မယ်ပေါ့နော်အဲ့တော့မလုပ်ခင်မှာကျွန်တော်က management IP တွေကိုချက်ကြည့်မယ်ပေါ့နော် management IP တွေက default ဆိုရင်အကုန်လုံးကတိုက်နေမယ်ပေါ့နော်တိုက်နေမတူတဲ့ management IP တွေပေးမယ်ပေါ့နော်အဲ့တော့ကျွန်တော်ချက်ကြည့်အောင်ဒီ TP link ရဲ့ default IP ကတော့ 191.168.1.254 သူ့ရဲ့ username password ကတော့ admin admin ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့စပြီးတော့ဝင်မယ်ပေါ့နော်ဝင်ပြီးရင်ကျွန်တော်တို့ဒီ IP လေးတွေကိုကျွန်တော်တို့ဒီကောင်ကိုကျွန်တော်ဘလောက်ပေးမလဲဆိုရင်100ပေးမယ်ဒီကောင်ကို100ပေးမယ်ပေါ့နော်100ပေးမယ်ပေါ့နော် management IP ကိုအရင်ပေးမယ်အပေးရင်းနဲ့ကျွန်တော်တို့ထည့်ရ configuration တွေတစ်ချက်ကြည့်ရအောင်အဲ့ကျွန်တော်တလုံးကို device နဲ့ချိန်တဲ့ဥစ္စာကိုအရင်စပြီးတော့ကျွန်တော်ဝင်ကြည့်လိုက်မယ်ပေါ့နော်အဲ့တော့ 192.168.1.254 အဲ့ဒါဒါသူ့ရဲ့ default ဒီ TP link တက်လာတဲ့ဥစ္စာပေါ့နော်အဲ့တော့ TP link model လည်းကျွန်တော်ဒီမှာရေးထားတယ်ပေါ့နော်အဲ WA5210G ပေါ့နော် okay အဲ့ဆိုရင်ကျွန်တော်တို့က agree လုပ်လိုက်မယ် login လုပ်လိုက်မယ်အဲ login လုပ်လိုက်ပြီးွားရင်ဒါသူ့ရဲ့ default ဒါဆက်စားခြင်း TP link ကိုမြင်ရမယ့်ဥစ္စာပေါ့နော်ဒါသူ့ရဲ့ model ပေါ့နော်အဲ့တော့ 2.4GHz ပေါ့နော်အဲ့တော့ကိုကတကယ်လို့ဒီ data bandwidth ကိုများများပေးနေနေဆိုရင်တော့ 5GHz တရားပိုကောင်းတယ်ပေါ့နော်အဲ့တော့ 5G ဒါဆို connection မိသွားပြီပေါ့ဗျာကျွန်တော်တို့ဒီဘက်က100.1ဒီကောင်က100.1ကနေပြီးတော့ကျွန်တော်တို့ဒီတရား flash မိ connection မိတယ်ဆိုရင်တို့နှစ်ခုကဒါက connection နှစ်ခုချိန်ပါပြီပေါ့နော်AP နဲ့ repeater mode နဲ့ connection မိသွားပြီ။ဥပမာ 2K ဆိုလဲ 2K 3K ဆိုလဲမိသွားပြီပေါ့နော်။သူတို့နှစ်ခု connection အပြန်လဲမိသွားပြီပေါ့။နော်။ပြန်လဲမိသွားပြီ။ပြန်လဲမိပြီးသွားပြီဆိုရင်ကျွန်တော် status မှာတစ်ချက်ကြည့်ကြည့်ရအောင်။အဲ့ဒီမှာဆိုရင် data တွေနဲ့ traffic တွေသွားနေပေါ့နော်။အရင်တော့ဒီနေရာတွေက0ဖြစ်နေတယ်။အဲ့တော့ block သွားနေ block သွားပေါ့နော်။အဲ့တော့ဒီနေရာတွေမှာကျွန်တော်တို့ကြည့်ပြီးတော့ကျွန်တော်တို့ဒီ data တွေ block သွားတယ်ဆိုတာကိုကျွန်တော်ကြည့်လို့ရတယ်ပေါ့နော်။အဲ့တော့Wi-Fi မှာတော့ကျွန်တော်တို့ကဒီ gain တွေ loss တွေတွက်တဲ့အခါကျရင် power gain ကိုကြည့်ရမယ်အန္တနာ gain ကိုကြည့်ရမယ်เนาะအဲ့တော့ Wi-Fi ကလည်း cost တစ်ခုအနေနဲ့ရှိတယ်အဲ့တော့ကျွန်တော်တို့ရွေးရမှာတော့ power gain ဘယ်လောက်ရှိတယ်အန္တနာ gain ဘယ်လောက်ရှိလဲဘယ်လောက် distance ရှိလဲပေါ့เนาะကျွန်တော်တို့ Google Map ကနေပြီးတော့ distance နေတိုင်းပြီးတော့ဒီကောင်နေမိနိုင်လားမမိနိုင်လားတွက်ပြီးတော့မှကျွန်တော်တို့ကအန္တနာတွေရွေးပေါ့เนาะအဲ့လိုမျိုးရွေးရမယ်เนาะတချို့ကျတော့လည်း AP နဲ့အန္တနာကြီးရောထားရှိတယ်တချို့ကျတော့လည်း AP ကတက်အန္တနာတက်အဲ့လိုမျိုး auto တွေရှိတယ်ပေါ့เนาะokay ဒါဆိုရင်တော့ကျွန်တော်တို့ကမိသွားပြီပေါ့နှစ်ခုเนาะအဲ့တော့နှစ်ခုမိသွားပြီဆိုရင်ကျွန်တော်တို့ဘာလုပ်တော့မလဲဆိုရင်အခုကကျွန်တော်တို့ဒီဘက်ကို data ရောက်လာပြီ signal ရောက်လာပြီဆိုရင်ဒီဘက်က router ကနေပြီးတော့ဒီမှာရှိတဲ့ network port ဒီမှာ network port RJ45 port လေးကြီးအဲ့ရနေပြီးတော့ကျိုးကိုဒီဘက်ကရဲ့ WAN port ကိုထည့်မယ်ပေါ့เนาะ WAN port ကိုထည့်ပြီးတော့ကျွန်တော်ဘာလုပ်မလဲ PPoE client ကဒီကနေ PPoE client ကနေပြီးဒီဘက်ကိုလှမ်းပြီးတော့ join မယ်เนาะဒီဘက်ကိုလှမ်း join မယ်ပေါ့เนาะဒါတော့လမ်းကြိုင်းအဲ့တော့ဒီကောင်ရဲ့ default TotoLink ရဲ့ default IP ကလည်း 191.1.1 เนาะအဲ့ဆိုရင်ကျွန်တော်ဘာလုပ်မလဲဆိုရင်အခုဒီ TP Link ရဲ့ internet ကျိုးကပထမကျွန်တော်ဘယ်မှာထည့်ထားလဲဆိုရင်ဒီ management port မှာထည့်ထားအဲ့ရောက်ဖြုတ်မယ်ဖြုတ်ပြီးသွားရတယ်ကျွန်တော်ဘယ်ကိုထည့်မလဲဆိုရင် TotoLink ရဲ့ WAN port မှာလာထည့်မယ်ပေါ့เนาะ TotoLink ရဲ့ WAN port မှာလာထည့်မယ် LAN ထဲလာထည့်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုရင် TotoLink router ထဲဝင်မယ်ဝင်ပြီးရင်ကျွန်တော်ကအဲ့ဒီ WAN port ကိုကျွန်တော်ကအရင်တော့ပုံမှန်ဆိုရင်တော့သူက DHCP client နဲ့ static ရွေးထားရှိတယ်ဒီမှာကျွန်တော်ဘာလုပ်မလဲဆိုရင် PPoE client နေရာမှာရွေးမယ်ရွေးပြီးရင်ဒီ PPoE ဆာမှာရှိတဲ့ user name နဲ့ password တွေထည့်ရအောင်နော်ထည့်ပြီးွားရင်ကျွန်တော်ချိန်မယ်ချိန်ပြီးွားရင်ကျွန်တော်ဒီဘက်က LAN back IP ကိုလည်းကျွန်တော်ချိန်မယ်အရင်ဆုံး LAN back IP ကိုဘယ်လောက်ချိန်မလဲဆိုရင်1.1 ကနေပြီးတော့ကျွန်တော်ကအနည်းလောက်ချိန်မယ်ပေါ့နော်ဟိုကကောင်5ဆိုတော့တရား network ချိန်ပလိုက်မယ်ဒီဘက်ကလူတွေကမိအောင်လို့တရား network ကျွန်တော်ချိန်မယ်ပေါ့နော်တရား network ချိန်ပြီး LAN က100ပေါ့ဘက်ကသာချမှာက5 minute ချိန် 5 network နဲ့လာချမယ် 7 ဆိုရင် 7 network နဲ့လာချမယ်ပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်အခုမလုပ်မလဲဆိုရင်ဒီ TP link မှာရှိတဲ့ network ကို management ကဖြုတ်မယ်ဖြုတ်ပြီးတော့တိုးတိုးထိုးပြီးသွားရင်ကျွန်တော်ကတိုးတိုး link ကသူ့ရဲ့ default IP 192.168.1.1 ကိုကျွန်တော်ပင်ကြည့်မယ်192.168.1ကိုပင်ကြည့်လိုက် okay ရပြီဒါဆိုရင်ကျွန်တော် TotoLink router ထဲဝင်မယ်ပေါ့နော်အခု TotoLink router ထဲဝင်မယ်ဝင်ပြီး LAN back ကိုအရင်ကျွန်တော်လုပ်လိုက်မယ် LAN back လုပ်ပြီးမှ WAN ကို PPoE နဲ့ချိန်ထားပြမယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော် internet က 29 meg လောက်ရှိရတကယ် host ပြရ
192.168.1.1 เนี่ยหมดเลยถ้าส่วนนี้จะโน้ตตัวนี้เนี่ยเอาอย่างแอดมิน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 มาจะโน้ตที่ก้าวหุ่นนี้ทำอยู่ขณะแฟนเซนเนตตัวอะไรเนี่ยตัวบีจะโน้ตบาลูมเลยส่วนนี้ที่แรมาตู้ยาเดฟโฟจะโน้ตเตียนนวัดเปลี่ยนไปเลยไม่รู้จุดติดต่อที่แบบคอมพิวเตอร์นี่เนี่ยไวไฟนี่ใช่ไหมนวัดกูจะโน้ตเตียนนวัดเปลี่ยนไปเลยวะเนาะที่อันนี้วิวจะโน้ตปรับเปลี่ยนไปเลยส่วนนี้เตียนนวัดเปลี่ยนไปเลยโอเคแล้วเราจะนอนที่ก้าวเตียนนวัดเปลี่ยนแล้วที่มาเพราะว่าที่ตัวนี้เนี่ยเว้ยนวัดเทียตัวแลนี่อะตัวบ่เนาะแหวนมาแหวนส่วนใหญ่จะเราดูใช่ไหมแลนมาตัวแลนตัวพี่ที่มาเตียนเราเปลี่ยนไหมเตียนบ่แล้วที่ก้าวริงอะไรจะเราดูว่าเตียนเนสเซลเอาก้าวนี่ดีอ๋อใกล้ยังชอบเนี่ยเราบ่เนาะเออโดเมนนี้ก็จะเราดูดีใหญ่ตัวนี้เราไปถ่ายถ่ายอะไรบ่เนาะถ้าจะเราดูตัวนวัชเชนนวัชซัฟเฟนี่เนี่ยผมไม่ก่อนโอเคอะไรเป็นจะเราดูอัพไลน์นี่ได้ไหมเราอัพไลน์นี่ปีตัวเองเนาะจะเราดูเนี่ยที่คอมพิวเตอร์เนี่ยไอเดียยังงั้นวันนวัชมาเชียร์ดาวน์โหลดจะเราดูแมนนวลเจ้ามาอย่างเราเลยแต่ยานวัชเทียวยาวมาจะเราดูตัวนี้ก็น่าเชื่อตัวยาวมาเนาะแล้วตัวนี้ก็แต่ยานวัชพี่เอาจะเราดูไอพีโอแต่ยานวัชเชนไหนนะไอเดียดอกฮัลโหลซิงค์นวัดผิดตัวไปส่วนนี้จันทร์เราคุณอาว่าเปลี่ยนเชิดจี๋เอาเตียดอกวันเป็นจีเมตุตุเรียนแล้วเป็นจีเมเตียดอกวันเนี่ยอาส่วนนี้เนาะจันทร์ว่าพาลงมาเลยส่วนนี้แมนยูเราเชิดมีตัวไปแล้วที่เย็นวันเราจันทร์ว่าจันทร์คอมพิวเตอร์ที่ยาอุตสาห์แมネจเมนต์เทระวันนี้วันเทระจันทร์พาลงมาเลยส่วนนี้จันทร์เย่ที่คอมพิวเตอร์โอ้จันทร์ว่าที่คอมพิวเตอร์วะเนาะที่คอมพิวเตอร์โอ้ยังน้องว่าสิละที่แบบว่า management ดีดีนะว่าที่มาสิละคุณจะนอนที่แบบว่าช่วยไหมช่วยบีดอจะนอนที่มาทูไหมบ่เนาะดีตัวนี้แหละมาจะนอนที่ CBT อันนี้แหละนี่ก็ทูบีดอจะนอนที่แท้มาคอนเฟิร์มการลงไหมบ่เนาะ PBO วันแบบก็แหละแบบก็คอนเฟิร์มการลงไหมเราที่เขาจะนอนจู่ตัวนี้แบบว่าจะนอนคอมพิวเตอร์เปลี่ยนไปไหมเจ้ามีจันทร์ว่าตัวนี้อะไรสายอะแต่ยานนวัตกรรมที่ ACB ชาร์ตบิดาสุดจันทร์น้อยเอ็กคอมพิวเตอร์มาเราไม่รู้ที่ ACB เนี่ยออโต้เป็นสายแก่เราเลยถ้าส่วนใหญ่ตัวนี้ชาร์ตไอบีแต่ยานนวัตพี่อะไรจ่าเลยเนาะวันนวัตไปชิดได้เลยขนาดสองแล้วไหมเนาะขนาดสองเนี่ยโอเคอ่ะส่วนนี้จะโน้ต disable anywhere ที่เราได้ดับก่อนนะ disable anywhere ผมหมายถึงตัวนี้อ่ะชาบีอะไรไหมโอเคตัวนี้อ่ะจะไว้เนาะที่มาโดเมนนี้แล้วปล่อยเลยเตียนเน็ตเวิร์กจะต่อมาโอเคเตียนเน็ตเวิร์กเตียนที่โอเคถ้าส่วนนี้ถ้าตัวนี้อ่ะชาบีเลย IP ตู้ยังโดเมนนี้อ่ะ suffix อะไรตัวนี้เราลงมาเจอเลยโอเคแอดเฮลจะโน้ตเวิร์กไหมเตียนเฮลตัวนี้เนี่ยเวิร์กดีจ้ะตัวนี้เราถ่ายเนี่ยเวิร์กไหมบ่เนี่ยเราเวิร์กไหม adminเอ็ดมีวันนี้จะนรู้ว่าถ้าตู้ default ได้ตู้ configure แล้วว่ามัน PPU กลายเป็นใช่ไหมบ่เนาะเราไฟล์แม็กกูใช่ไหมเราไฟล์แม็กเนี่ยใช่ไหม control C control V control V เราด่าเราจะนรู้จูโลกถ่าย wireless เนาะโอเคไอ้ส่วน apply บ่เพราะจะนรอที่มาที่เราด่าเราพายุยามเลยส่วนตู้ยัง operation mode ก็ router mode ไปยุยามเราดาวน์โหลดอยู่มาตะคูอ่ะ WAN ตะคูอ่ะ LAN ไอ้ LAN มามา LAN ปู่อ Wi-Fi อ่ะตัว bridge ลงไปแล้ว LAN อันนี้เนี่ย WAN 192.168.1.1 network เนี่ยแท้ไปเลย WAN อ่ะတော့ไปอ่ะลามเลยส่วนนี้ตัว PPOE อ่ะนี่ไปแล้วฉะไปมา PPOE เนี่ย user name password มันดีไปแล้วตัว IP เนี่ย SP โอ้ bandwidth ကိုกั่นไปมาป่ะเนาะโอเคเราเอา WAN เอาสะเฉยไปตัวนี้เฉยไปตัวนี้ดีขณะนี้ดีกว่าเราตัดละมั้ยอินเทอร์เน็ตก็ตัดละมั้ยสปีดเราจะเราว่าจีอาร์โอเค
อะคือจนเรา 5 minute check ทาได้ด้วยเอ state ကိုကနက်မှာပါဖြစ်သွားပြီလေ PPOE ကျွန်တော်တို့ကနက်တက်ဖြစ်သွားပြီ IBR ဘယ်ရလာကြလဲဆိုရင် 5 network နဲ့လာကြတယ်ပေါ့เนาะအဲ့တော့သူ့ရဲ့ DNS က 5.1 ဆိုတာ microtik router ဒါ second IP ပေါ့เนาะ okay အဲ့တော့ဒီမှာချက်ကြည့်ရအောင် internet ကinternet ထွက်သွားပြီပေါ့เนาะ okay ဒါဆိုရင်ဒါ internet ထွက်သွားပြီ okay internet လည်းထွက်သွားပြီကျွန်တော် speed ကိုစမ်းကြည့်မယ်ပေါ့เนาะအဲ့တော့ internet ထွက်သွားပြီဆိုရင်ကျွန်တော်တို့ကအဲဒီကောင်ရဲ့မုတ်ကဘာမုတ်ဖြစ်ရမလဲဆိုရင် operation mode ဖြစ်ရမယ် operation mode မှာ router mode เนาะကျွန်တော်တို့ဒီအိမ်ရဲ့အိမ်မှာသုံးမဲ့ router ဆိုတော့ routing router mode ကိုသုံးပါမယ်ကျွန်တော်တို့အပေါ်မှာထောင်မဲ့ AP ကြီးကြတော့ AP mode ကြီးသုံးပါမယ်เนาะ AP mode မှာကျွန်တော်တို့က AP AP နဲ့AP repeater သုံးမယ်เนาะဒါကကျွန်တော်အိမ်မှာသုံးမဲ့ router mode router mode မှာတစ်ချမ်းအား LAN တစ်ချမ်းအား WAN okay ဒါဆိုမိပြီဆိုကျွန်တော် speed test run ကြည့်မယ်ကျွန်တော် network ချိန်ထားတာဘယ်ကောင်နဲ့ချိန်ထားလဲဆိုရင်ဒီ totolink နဲ့ချိန်ထားတယ်เนาะ totolink NS300 နဲ့ချိန်ထားတယ်အဲ့တော့ PPOE SICDN နဲ့ချိန်ထားတယ်အဲ့တော့ကျွန်တော်ဒီဘက် LAN မှာလည်းတစ်ချက်ပြမယ်အဲ့ကျွန်တော်ဒီမှာချိန်ထားတာက okay เนาะဒီမှာ totolinkLAN နဲ့ချိန်ထားတာပြီးရင် Wi-Fi နဲ့ပါကျွန်တော်ချိန်ပြမယ်เนาะအခုကကျွန်တော် LAN ဂျိုးနဲ့ချိန်ထားတာเนาะ LAN ဂျိုးနဲ့ချိန်ထားတာပုံစံကဘယ်လိုဖြစ်မလဲဆိုရင်အဲဒီကောင်ချိန်ထားဒီကောင်နဲ့ဒီကောင်နဲ့သဘောတရားတူတယ်ဒီ server နဲ့ဒီ computer နဲ့ချိန်ထားတယ်ပေါ့เนาะအဲ့တော့ IP ကသူ့ရဲ့တကယ် IP တွေအကုန်လုံးက tutorial ချပေးတဲ့ IP ပဲเนาะဒီမှာ100တော့ဘလောက်နဲ့ချပေးလဲဆိုရင်ကျွန်တော်တို့ IP ကိုအဲ20နဲ့ချပေးရယ် gateway ရတယ် tutorial နဲ့အကုန်လုံး tutorial ရဲ့router နဲ့ချပေးရကောโอเคကျွန်တော်တို့ speaker run ကြည့်အောင်အဲ့ဆိုရင်ဒီကောင်က 5 minute ချိန်တဲ့အတွက်ဒီ family package ကသူဘယ်လောက်ပဲရမလဲဆိုရင် 5 minute ပဲရမှာနော်โอเคဒီကောင်က 5 minute ရပြီနော်โอเคဒီကောင် 5 minute ရတယ်ပြီးရင်ကျွန်တော် network ကြိုးဖြုတ်ပြမယ် wifi နဲ့ဝါတစ်ချိန်ပြမယ်ပေါ့နော်အဒီ computer တွေကကျိုးနဲ့ချိန်တဲ့ကောင်တွေက 5 minuteโอเคကျွန်တော် mobile wifi နဲ့ချိန်မယ်ပေါ့နောက်တစ်ခုကကျွန်တော်ကြိုးမပါပဲနဲ့ဒီကောင်ကြိုးဖြုတ်လိုက်ပြီးတော့ wifi နဲ့ချိန်မယ် wifi နဲ့ချိန်ပြမယ်နော် wifi နဲ့ချိန်မယ်โอเค5 map ပဲနော်โอเคအဲ့ဆိုကျွန်တော် network ကြိုးဖြုတ်လိုက်မယ်ဖြုတ်ပြီးတော့ကျွန်တော် wifi နဲ့ချိန်မယ်အဲ့တော့ wifi နဲ့ချိန်မယ်ဆိုရင်ဒီမှာကျွန်တော်တို့အခုနကတော့ကျွန်တော် password ထည့်ထားတဲ့အတွက်ဒီမှာ PPOE connect ဆိုချိန်ထားတာเนาะဟိုချိန်မိပါပြီเนาะ Wi-Fi ကကျွန်တော်ပထမဆုံးမချိန်မိခင်တည်းကကျွန်တော် password ထည့်ထားပြီးပြီးသား Okay PPOE SICDS ဆိုပြီးချိန်ထားတာဘယ် AP လဲ totolink AP ကိုချိန်ထားတာเนาะ totolink ရဲ့ AP ကိုချိန်ထားတာကျွန်တော်တို့မာလဲဒီမှာ totolink ကိုကျွန်တော်တို့ချိန်ထားတာဒီကောင်ကတော့ Wi-Fi နဲ့ချိန်တော့21နဲ့ရတယ် LAN အကျိုးနဲ့ချိန်တော့20ရတယ်ပေါ့เนาะ Okay အဲ့ကောင်ကိုလည်းကျွန်တော်တို့ Wi-Fi speed test run ကြည့်အဲ့တော့ပြီးရင်ကျွန်တော်တက်မဲ့ယူစာလေးပါကျွန်တော်ထက်ချိန်ပြမယ်ပေါ့နော်တက်မဲ့ယူစာ PPOE အကောင့်နဲ့ချိန်ပြမယ်အကြိုင်တက်မဲ့တက်ရမှာပေါ့နော်အဲ့တော့ 5 map okay အဲ့ဆိုရင်ကျွန်တော် PPOE တဲ့ကိုသွားမယ်သွားပြီးတော့ကျွန်တော်ဘာနဲ့ချိန်ပြမလဲဆိုတော့ဒီတစ်ခါကျတော့ကျွန်တော်တက်မဲ့ယူစာအကောင့်နဲ့ချိန်ပြမယ်အဲ1 dot sorry 100 dot 100 dot 1ကိုသွားမယ်ဒီ PPOE နေရာမှာကျွန်တော်ဗာပြောင်းမလဲဆိုတမ်းမဲ့ပေါ့โอเคဒါရေးပေးပြီးသားအဲဆိုရင် apply ကျွန်တော်ထွက်မထွက်ချက်ကြည့်လိုက်မယ်ဒါတော့အရင်နေ့အတိုင်း changes မရှိဘူးပေါ့နော်ကျွန်တော်တို့ကတူတူလေးကိုလှမ်းချိန်ထားဆိုတော့ okay မထွက်သေးဘူးနော်နောက်အခုနေ့ကျွန်တော် microtik ရဲ့ဝင်ကြည့်ရင် microtik ရဲ့ q နဲ့ microtik ရဲ့ active user မှာဒီ ppoe user account တွေကချိန်ထားရင်ပေါ်နေမယ်ပြက်လိုက်ရင်မပြောက်သွားမှာပေါ့နော်
โอเคဖြုတ်လိုက်အဲ့တော့ micro disk ကိုဖြတ်အဲပင်ထားကြည့်အောင်မယ်ဟိုတူတူနေအောင်တူနေရတော့ရပြီတူတူနေရတော့ရပြီတစ်ချက်ဒီထဲမှာချိန်မိနေတော့တစ်ချက်ကြည့်ရအောင်โอเคဒီမှာ connect ဖြစ်သွားပြီအာ connect ဖြစ်သွားပြီဆိုရင်သူ့ရဲ့ status ကိုကြည့်လို့ရတယ်เนาะသူရဲ့ status ကိုတော့ကြည့်အောင်အတူရဲ့ status ကဘာနဲ့ချိန်ထားရဆိုရင်ကျွန်တော်တို့ဘုံမှာ30ဆိုတော့30 network နဲ့ချိန်မိရယ် okay ဒါသူရဲ့ router ဒါကျွန်တော်တို့အဲ့ဒီ micro disk ရဲ့ DNS သူရဲ့ server ပေါ့နော် DNS address okay ချိန်မိနေပြီ PBOE okay ဒါဆိုရင်လည်းဒီမှာကျွန်တော်က client ကချိန်ထားပြီးသားဆိုတော့ကျွန်တော်တို့ဒီက speed တက်ရရင်ဘယ်လောက်တက်အောင်လဲဆိုရင်တက်မှတ်တက်အောင်အဲ့တော့ဒါတွေကိုကျွန်တော် micro disk မှာသွားကြည့်ရင်active client နဲ့ active နဲ့ကျွန်တော်တို့ queue မှာဒီကောင်ကပေါ်မယ် queue မှာဆိုရင် limit လုပ်မယ်ပေါ့အခုကတော့ကျွန်တော်ဘယ်ကနေဖြတ်သွားလဲဆိုရင်ကျွန်တော်တို့ wifi ပေါ်ကနေဖြတ်သွားတာပေါ့เนาะအဲ့တော့ wifi ကတော့ကိုက distance ဘယ်လောက်လိုချင်လဲလိုချင်တဲ့ဘောမူတည်ပြီးတော့ wifi ap တွေကအမျိုးမျိုးရှိတယ်ပေါ့เนาะအဲ့တော့ ap တွေကိုရွေးရမယ် vlan တွေပါ support လုပ်ချင်တာလားအဲတကယ်လို့ကိုက bandwidth များများအောင်လုပ်ချင်တယ်ဆိုလိုလေး config ကလုပ်ထားလဲဆိုတော့ကျွန်တော်တို့ချက်ပြမယ်ပေါ့เนาะချက်ပြမယ်ဂျိုးလေးတွေနဲ့နည်းတော့ရှုပ်ရှက်ခတ်ရတဲ့ခုံပေါ်မှာအဲ့တော့ဒီမှာကျွန်တော် EDA 1မှာတော့ကျွန်တော် internet ဂျိုးပေါ့နော်ဒီကောင်က internet ဂျိုးဒီ EDA 32ကတော့ကျွန်တော် second ထားမယ်ပေါ့နော်နောက်ထပ် ISP line တစ် line လာရင်ကျွန်တော်ပထမလေးပြောပြပါဦး3ကကျတော့ metro နဲ့ bridge လုပ်မယ်ပေါ့4ကကျတော့ကျွန်တော် hotspot လုပ်မယ်ပေါ့နော်အဲ5ကကျတော့ကျွန်တော်ဒီအဟိုနေပေါ့နော် FTTH ပေါ့နော်အခု6ကကြတော့ကျွန်တော် PPOE bridge လောက်ထားတယ်အဲ PPOE bridge ထဲကိုကျွန်တော်အဲဒီ EDA 6ကိုထိုးထားတယ်ပေါ့နော်ထိုးထားပြီးတော့အဲ့ကောင်ကကျွန်တော်တို့ဒီကျွန်တော်တို့ယုံ PPOE အနေနဲ့ micro disk ပေါ့ micro disk device နဲ့ဒီ AP နဲ့ထားမဲ့နေရာပေါ့နော်အတကယ်လက်တွေ့မှာတော့ကျွန်တော်တို့အပြင်အိတ်အပြင်မှာတိုင်ထောင်မဲ့နေရာပေါ့နော်အဲ့ရနေပြီးတော့ဂျိုးက network ဂျိုးကအဲဘယ်ထဲကိုလာမလဲဆိုရင်ဒီမှာ PPOE adapter လေးရှိတယ်နော် POE adapter လေးရှိတယ် POE adapter ကကျွန်တော်တို့ဒီ AP တွေအကုန်လုံးကကျွန်တော်တို့ကဒီ AP ကိုသွားမယ်ဆိုရင် POE adapter နဲ့သွားလို့ရတယ်တကယ်လို့ antenna သွားမယ်ဆိုရင်တော့ကျွန်တော် AP ကမှတစ်ဆင့် antenna သွားအဲ့တော့ကျွန်တော်များတော့ဒီ POE adapter ပေါ့တချို့ကလည်းများတယ်ဆိုရင် POE switch တုံးတယ်ကျွန်တော်ကတော့ဒီမှာ POE adapter လေးနဲ့တုံးတယ် POE adapter ကို power ကိုဒီ adapter လေးနဲ့ POE ဒီကောင်လေးကိုပေးလိုက်တယ်ပေးပြီးရင်ဒီကောင်ကဘယ်လိုလာလဲဆိုရင်ကျိုးကဒီမှာကျွန်တော်တို့ဒီမှာအာ PPOE ရဲ့ဝင်ပေါ့နော် PPOE ရဲ့ဝင် sorry ဒီမှာလန်ဂျိုးပေါ့နော်လန်ပို့က sorry ဒီမှာလန်ပို့ကဒီမှာလန်ကဘယ်လိုသွားလဲဆိုရင်လန်ဂျိုးကဒီမှာကျွန်တော်ခြင်ထားတာပေါ့နော်အဲလန်ဂျိုးက ETA 6ကိုသွားတယ်ပေါ့နော်လန်ဂျိုးက ETA 6ကိုသွားတယ်လန်ဂျိုးက ETA 6ကိုသွားတယ်အဲ့တော့ဒီ POE ဒီ POE ကြတော့ကျွန်တော်တို့ဘယ်သွားမလဲဆိုရင်အိမ်အပြင်ကိုထွက်ပြီးတော့တိုင်ကိုသွားမှာပေါ့နော်တိုင်ကိုသွားပြီးဒီမှာ APO ပေါ့နော်ဒီ APDAP ကိုသွားမှာပေါ့နော်ဒီ AP ကိုကျွန်တော်တို့ကဒီမှာထောင်ရမှာပေါ့နော်ဒီမှာထောင်ရမယ်အဲ့လိုထောင်ပြီးတော့ကျွန်တော်တို့ပေးမဲ့ဒီ customer pack ကိုကျွန်တော်တို့ထည့်ထားမယ်ပေါ့နော်ဒီကောင်ကတော့ 120 degree လောက်တော့သွားမယ်ပေါ့ signal ရတော့နော်အာ 1 kilo 2 kilo လောက်ထိပြီးတော့ဒီကောင် mobile လို့ဘာလို့ ਨੇ ဒီလှန်ဖန်လို့အမိမယ်ပေါ့နော် okay အဲ့ဒါကျွန်တော်တို့ဒီ micro disk နဲ့ကိုရဲ့အိမ်မှာသုံးမဲ့ထားမဲ့နေရာပေါ့နော်ထားပြီးတော့ကျွန်တော်တကယ်မှာတော့ red လေးနဲ့ UPS လေးပါထပ်လို့ရပေါ့နော်ထားမယ်ထားပြီးရင်နောက်ထပ်တစ်ခုကကြတော့နောက်ထပ်ဒီမှာနောက်ထပ် AB တစ်ခုကကြတော့ဒါကတော့ customer ရဲ့အိမ်မှာပေါ့နော် customer အိမ်ကတော့ဒီလောက်ထိကြီးလို့ဆရာမလို့ဖမ်းလို့ရရင် repeater မုတ်ပါရင်ရပြီအစ်တီပေါ့နော် repeater မုတ်ပါရင်ရပြီသူကဘယ်ရလဲဆိုရင်ဟိုဘက်က AB ကို signal ကိုလှမ်းဖမ်းပြီးတော့ဒီကောင်က repeater လေးနဲ့ဖမ်းမယ်ဖမ်းပြီးဒီကမှနောက်ထပ်တစ်ဆင့်ဟိုဘက်မှာနောက်ထပ်နေရာတွေကိုလည်းထပ်ပြီးတော့ repeat ပွားလို့ရတယ်ကျွန်တော်မြန်မာ net လောက်ထားတယ်ပုံစံတူတယ်ပေါ့နော်အဲ့ကောင်ကကျွန်တော် customer အိမ်မှာကျွန်တော်တို့တက်ရမယ် customer အိမ်မှာထုံးကနိုင်ပါပါ POE နဲ့ POE နဲ့ပဲဒီကောင်ပါပါကြွေးမယ်ပေါ့နော်အဲ့တော့ POE နဲ့ပဲဒီမှာ POE နဲ့ပဲကျွန်တော်တို့ပါပါကြွေးမယ်အဲ့တော့ POE နဲ့ဒီကောင်ကိုကျွန်တော်တို့အိမ်ပြင်မှာထုတ်မယ်ပေါ့နော် POE နဲ့အိမ်ပြင်မှာထုတ်မယ်အဲထုတ်ပြီးရင်ကျွန်တော်တို့ကဗာလဲကျွန်တော်တို့ခုနကတော့မိုင်းကျွန်တော်တို့ယုံကျွန်တော်တို့ main ဘက်မှာရှိတဲ့နေရာကိုလှည့်ရမယ်ပေါ့နော် main ဘက်မှာရှိတဲ့နေရာကိုတိုင်နဲ့ထောင်ပြီးတော့ဒီလိုလှည့်ထားရမယ်ပေါ့နော်သူတို့နှစ်ခုကတော့တေချာမိမှာကျွန်တော်တို့ signal gain ကကောင်းမယ်ပေါ့နော်အော်လဲမယ်လဲပြီးရင်ကျွန်တော်ဒီကောင်ရဲ့လန်ဂျိုးကတော့ဘယ်လိုသွားမလဲဆိုရင်ဒီမှာနော်ဒီကောင်ရဲ့လန်ဂျိုးကတော့ကျွန်တော်တို့ဗာလဲခုနကတော့တိုတိုလင်းရဲ့ဒီတိုတိုလင်းရောက်တာကိုသွားမယ်ပေါ့နော်ဒီမှာတိုတိုလင်းရောက်တာရဲ့ကျွန်တော်တို့ဘယ်လိုသွားလဲဆိုရင်ဝမ်ကိုသွားမယ်ပေါ့နော်တိုတိုလင်းရောက်တာရဲ့ဒီမှာဝမ်ပို့လေးကိုကျွန်တော်ဝင်ထားတယ်ပေါ့နော်တိုလင်းရောက်တာရဲ့ဝမ်ပို့ကျန်တာတွေကတော့လန်ပို့တွေပေါ့နော်အဲလန်ပို့တွေကတော့ကိုယ်ကကွန်ပျူတာနဲ့ချိန်သုံးလို့ရတယ်
เออจูเนี่ยตรงนี้ลาปูเนี่ยตรงหมดตรงนี้มีอะไรเอ็งอะไรดูดีอะไรบ้างเนี่ยไปตรงเนี่ยส่วนนี้ดีไวไฟเนี่ยไปตรงนี้วะเนาะไวไฟนี่เนี่ยเป็นหลังใช้ปีแล้วคู่เอ็มโมบายนี่แล็ปท็อปนี่ตรงเนี่ยวะเนาะอันดูดีจันทร์รู้ว่าเออจันทร์เปลี่ยนจันทร์ดิจิทัลว่าเราประมาณสิบเลยส่วนนี้จันทร์รู้ดีคัสตอมไอเย่เอ็มอาร์สิบเลยวะเนาะเราจันทร์เราเชื่อมาดาลีโออตีรับดามิวอตีลีตะคู่เนี่ยที่เราดาลีอตีตะคู่คัสตอมมาประมาณเยอะไหมจันทร์รู้ดีเออกูเองแบบมาเราดีลูมิโอวะเนาะดีลูดีลูกองกองดีแบบก็จะรอไมโครดีแบบก็จะรอกองกองอีพีดูเลยบ้านเจ้าเนี่ยส่วนใหญ่คัสตอมมาอันยาวอีหลายเช่นมาหมดเลยเนาะกองกองอีพีเอยูซาร์ยาวเนาะไมโครเทคเนี่ยกองหน้าตรงยูซาร์เนี่ยเนาะจะโน้ยาทูซีโร่วันทรีซีโร่วันมาเราเนี่ยยาวหนึ่งเซตตรงนี้งานเสร็จแล้วกูกองกองคอนโทรลดูใหญ่เนาะอะไรอ่ะจะแก้ระดับมาส่วนใหญ่เนาะจะโน้ยพาลงเลยส่วนใหญ่อันเป็นมาแต่งทางว่าแม่เชิงกันแม่จูริโอนวัตจูริโอติดชาร์จไฟบีโออ่ออาคันนี้ตะคันมาจนเรา UPS นี่เนี่ยที่เป็นมาโกยไอ้มาทําเลยป่ะเนาะเออดีจะส่งว่ารอเราจนเราดีคัสตอมเมอร์แบบมาทําเลยอสงป่ะเนาะเออคัสตอมเมอร์ตู้มีตาสุไลที่ Wi-Fi ของเราเช็คปี50ยาวกองๆตรงโหยาเลยป่ะเนาะเออ PVO คลายเนี่ยเช็คปีแล้วตรงล่ะเออดีนึกอกว่าเวก็เราจนเราดีdistance มามูดีพี่รอเราเตช่าเชิงไล่2กิโล3กิโลป่ะเนาะตู้เย specification ของจีบีเราเชิงโหยาเลยป่ะเนาะโอเคเนาะแล้วส่วนเนาะ